အားတက် PSRF တန်ရီကထိန်းချုပ်ထားတဲ့နေမျိုးတွေထဲမှာအုတ်ချုပ်ရေးကဏ္ဍအပြင်ကျမကြီးပညာရေးကိစ္စရပ်တွေကိုအကောင့်နဲ့ဖော်နေပြီးလာမယ့်ပညာတင်တဲ့အတွက်တအောင်းပြီးပညာရေးကောင်စီ TREC ကဆရာဆရာမတထောင်ကျော်တင်ဒန်းဆင့်ခဲ့ကြပါတယ်။လာမယ့်2024-2025ပညာတင်တဲ့မှာ TREC ရဲ့စာတင်ကျောင်းမှာတာဝန်ထမ်းဆောင်မဲ့ဆရာဆရာမတထောင်ကျော်ရဲ့နွေရာသီဆွေးရည်မြင့်တင်ရေးတင်ဒန်းဆင်ပွဲကိုတောင်းဒေတာထဲကနေရာတွေမှာပြုလုပ်ခဲ့ကြပါတယ်။ဒင်းနတ်စင်ပွဲကိုမေလ22ရက်နေ့ကတက်ဆိုင်ရာမြို့နယ်အလိုက်ကျင်းပခဲ့ပါတယ်။စွရည်မြင့်တင်ရင်ဒင်းနတ်ကိုတောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNRA ထိန်းချုပ်ထားတဲ့နမ်ဆန်မိုင်းငော့မန်ဒုံနန့်ခမ်းမိုင်းလုံးကုခိုင်စတဲ့မြို့တွေမှာဖွင့်လှစ်ခဲ့ပါတယ်။လာမယ့်ပညာတင်တဲ့အတွက်ဇွန်လ10ရက်နေ့မှာကျောင်းတွေဖွင့်သွားမှာဖြစ်ပြီးကျောင်းပေါင်း500ကျော်ဖွင့်နိုင်ဖို့စီစဉ်ထားတယ်လို့ဆိုပါတယ်။